အားလုံးပဲမင်္ဂလာပါနေ့ပညာရောလေးသင်တန်းကျမကျဆိုပါရယ်ဒီနေ့သင်ခန်းစာကတော့ brush tool လေးကိုဘယ်လိုအသုံးပြုမလဲဆိုတဲ့သင်ခန်းစာလေးပြသွားမှာဖြစ်ပါတယ် Adobe Photoshop CS file လေးကိုမိမိလုံးမဲ့အိမ်မေးပုံလေးကိုဆွေးထည့်လိုက်ပါပုံပွင့်လာပြီဆိုလို့ရှိရင်တော့အရင်အဆုံးဒီ background ပုံလေးကို copy ပေါ်ရမှာဖြစ်ပါတယ် background ပုံလေးကိုဆွေးလာပြီးတော့ create a new layer နဲ့ copy ပေါ်လိုက်မယ်ဒါဆိုလို့ရှိရင်တော့ဒီမှာ background copy ပေါ်လိုက်ပြီဖက်တာလေးကိုတော့ပြီးတော့ blur gaussian blur လေးနဲ့သူ့ကိုဝတ်ပေးမယ် gaussian blur လေးနဲ့ဒီနေရာမှာကျတော့16လောက်ထားပေးမယ်နော်စက်ခွန်16လောက်ထားပေးလိုက်မယ် okay ကိုနှိပ်ပေးပါ gaussian blur လေးနဲ့ဝတ်ပြီးလို့ရှိရင်ဒီနေရာလေးကိုတစ်ချက်လာနှိပ်လိုက်ပါနော်ဒီအဖြူရောင်လေးဖြစ်နေရမယ် background ပုံ background color မှာဒီနေရာလေးမှာအဖြူလေးကိုထားပေးပါပြီးလို့ရှိရင်တော့ဒီကောင်လေးကိုတစ်ဆက်နှိပ်ပေးပါအဲ့အိမ်မဆိုရလင်းစာလုံးပေါ်တယ်သူအဲ့လေယာမက်သူပေါ်လေးမှာနှိပ်လိုက်တာနဲ့ဒီနှိပ်စရာမလိုပါဘူးထိလိုက်တာနဲ့သူစာပေါ်ပါတယ်အဲ့လေယာမက်လေးကိုတစ်ဆက်နှိပ်ပေးပါဒါဆိုလို့ရှိရင်တော့ဒီကအဖြူရောင်လေး color ဒီကိုဝင်သွားတာပေါ့နော်ပြီးလို့ရှိရင်တော့ဒီအဖြူရောင်လေးဒီ foreground color မှာဒီအနက်ရောင်လေးကိုထားပေးရမှာဖြစ်ပါတယ်ဒီနေရာလေးမှာ paint picky tool လေးကိုယူပြီးတော့ဒီပုံလေးမှာတစ်ဆက်လောက်ကလေးတစ်ဆက်နှိပ်လိုက်နော်ကလေးတစ်ချက်နှိမ့်လိုက်ဒါဆိုလို့ရှိရင်တော့ဒီကအမေးရောင်လေးကဒီကိုဝင်သွားပြီးတော့ပုံလေးကပေါ်လာတာပေါ့နော်ပေါ်လာပြီဆိုလို့ရှိရင်တော့ brush tool ကိုယူရမယ် brush tool ကိုယူပြီးတော့ဒီနေရာလေးမှာ opacity မှာ20လောက်ထားပြီးတော့လုပ်ကြည့်ပေါ့နော်ဒါကတော့ကိုအဆင်ပြေတဲ့လောက်ထားပြီးလုပ်လို့ရပါတယ်ကိစ္စမရှိပါဘူး20 25 30ကိုကြိုက်တဲ့လောက်ထားပါ30လောက်ထားလုပ်လိုက်မယ်နော်မှာကြတော့ဒီမှာ brush tool ကိုယူပြီးတော့ဒီမှာ another one အနေနဲ့ပုံလေးကိုယူထားပေးရမယ်เนาะပြီးတဲ့အခါကျမှပဲဒီ overlay မှာ30လောက်ထားမယ် flow မှာ100ထားမယ်ဒီသင်္ကန်းစာလေးကတော့ brush tool လေးကိုဘယ်လိုမျိုးအသုံးပြုမလဲဆိုတာလေးကိုပြတာဖြစ်ပါတယ် pointer size အကြီးအသေးကိုတော့အကုန်လုံးကိုပြောပြပြီးတော့ဖြစ်ပါတယ်ဒီ keyboard ပေါ်မှာရှိနေတဲ့ queen size queen page လေးနဲ့ရပါတယ် queen page ဆိုလို့ရှိရင်တော့ကြီးလာပြီးတော့ queen size ကတော့သေးပါတယ်ကြီးချင် pointer size ကိုကြီးချင်လို့ရှိရင်တော့ queen page လေးကိုနှိပ်ပြီးတော့ကြီးပေးလိုက်ပါဒါဆိုလို့ရှိရင်တော့ဒီနေရာလေးမှာbrush tool လေးကိုအသုံးပြုပြီးတော့ဒီလောက်တဲ့အခါမှာတော့ဒီ foreground လေးမှာအဖြူရောင်လေးဖြစ်နေရမယ်နော်အပေါ်မှာအဖြူရောင်လေးဖြစ်နေရမယ် foreground မှာအဖြူရောင်လေးယူပြီးတော့သူ့ကိုနေရာလေးမှာဆွေးပေးလိုက်မယ်အရင်များတဲ့ထင်လို့ရှိရင်တော့ကိုယ်လေးနှိချောလိုက်ပေါ့နော်ဒီနေရာလေးမှာ20 25 30ထိထားလို့ရပါတယ်ဒါကတော့ကိုယ်အဆင်ပြေတယ်လို့ထားပေါ့နော် brush tool လေးအသုံးပြုပုံလေးကိုအသုံးဝင်ပုံလေးကိုပြပါတာဖြစ်ပါတယ်ဒီသင်ခန်းစာလေးကတော့ဒါကတော့သူ့မျက်နှာပေါ်မှာအရင်အမရွက်တွေများနေတာကိုနည်းနည်းလေးပါပေးတဲ့သဘောပါ brush tool လေးနဲ့ဒီမှာ foreground မှာတော့အဖြူရောင်လေးထားပေးရမယ်နော်ဒီနှာခေါင်းနေရာလေးတွေဆိုရင် pointer size အရင်ကြီးနေလို့ရှိရင်တော့နည်းနည်းလေးသေးပြီးတော့လုပ်ပါ brush tool ကတော့ဒီနေရာလေးတွေမှာလည်းအသုံးဝင်ပါတယ်ကိုယ်အသုံးဝင်ဝင်တယ်လို့သုံးတတ်တာပေါ့နော်နေပညာအရန်ကြေပြန့်ပါတယ်တနည်းနဲ့တနည်းတော့မတူပါဘူးဒါကြောင့်မလို့ဘသူလောက်တာပဲဖြစ်ဖြစ်ပေါ့နော်ကိုသင်ငန်းစာလေးရတာပေါ့ကြည့်ပြီးတော့အော်ဒီဟာလေးလေးဒီလိုမျိုးလုပ်ရင်အဆင်ပြေတာပဲလို့ကိုအဆင်ပြေတဲ့ဟာလေးနဲ့တုံးလို့ရတာပေါ့ဒါကတော့သူ့မျက်နှာလေးမှာအရန်အမရွက်တဲ့ထင်းနေတဲ့အတွက် brush tool နဲ့နည်းနည်းလေး light ဖုံးပေးတဲ့သဘောပေါ့နော်ဒီမှာသူ့မှာဆိုလို့ရှိရင်တော့ဒီအမရွက်တွေကအကြီးပဲအရန်ထင်းနေတဲ့အတွက် brush tool ကအသုံးဝင်ပုံဝင်နေလေးကိုအသုံးပြတော့တာဖြစ်ပါတယ်လိုအပ်တဲ့အခါကျလို့ရှိရင်ဒီနည်းလေးနဲ့သုံးလို့ရတာပေါ့နော်ဒီနေရာလေးတွေဆိုလို့ရှိရင်လည်းဒီတိုင်းပါပဲကို pointer size အရန်ကြီးနေတယ်ဆိုလို့ရှိရင်တော့နည်းနည်းလေးသေးပြီးတော့ဒီကြားလေးတွေကိုလည်းလှုပ်ပေးလို့ရပါတယ်အရန်တော့ထင်းထင်းတော့မဟုတ်ဘူးပေါ့နော်နည်းနည်းပပပေါ့ဒါကတော့သူ့မျက်နှာပေါ်မှာရှိနေတဲ့အမရွက်လေးတွေကိုနည်းနည်းပပလိုက်ပါပေးတဲ့သဘောပါဒီနီလင်းကတော့အရန်ကိုအသုံးဝင်ပါတယ် side နဲ့လေးပစ်ကြည့်မယ်ဒီ brush tool နဲ့လှုပ်တာကတော့သူ့မုံရင်းမျက်နှာကိုလည်းပြက်မတော့ပါဘူးသူ့ကြည့်ကြည့်ပါဒီနဖူးလေးတွေဆိုလို့ရှိရင်လည်းဒီမှာသူ့ original ပုံစံမျိုးလိုမျိုးဖြစ်နေတာပေါ့နော်ရွှေပေါက်လေးတွေကိုလည်းတွေ့ရတယ်ဒီအမရွက်လေးတွေကိုနည်းနည်းလေးလိုက်ပါပေးတာ
Anika jiji lo shin le tu shwe pao pong da le le o le mien ya da bo no di niya le so lo shin le di dai ba be pointer side ne ne pe te pi lo ko ama yet shi de niya le le o ne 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 like phong pe lai adika ye ji da de a che ta che ka ro di brush tu yu bi lou de a kha ma di foreground ma phyu yang le phi niya me no ဒါဆိုလို့ရှိရင်တော့ကြည်ကြည်လိုက်ပါတော့သူမျက်နှာလေးတွေကိုအနီးကလေးလိုက်ပြီးကြည်ကြည်လိုက်ဒါဆိုလို့ရှိရင်တော့သူ့ကိုလုံးဝမျက်နှာရှော့ထားတာပြောင်ရှော့ရေးဖြစ်မနေဘဲနဲ့သူ့အော်ဂျင်နယ်ဒီမေးချောက်လေးတွေလည်းပပလေးရှိနေတဲ့ရွှေပေါက်လေးတွေလည်းမြင်နေရတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒီမှာဘရက်စ်တူလေးကိုဘယ်လိုမျိုးအသုံးပြုရဆိုတာကိုပြတော့တာဖြစ်ပါတယ်ဒီသင်ငန်းစာလေးရတော့